ကြာသေးခင်အတွင်းမှာကိုဒီစစ်တပ်ကလုပ်ပေးမဲ့ရွေးကောက်ပွဲရှိလာတော့မယ်ဆိုတော့အဲ့ရွေးကောက်ပွဲကနေတစ်ဆင့်ဥမာအစိုးရအသစ်တွေပါဖြစ်လာမယ်ဆိုရင်လည်းသူတို့ရဲ့ legitimacy ပေါ့ဗျာတရားဝင်ရွေးကောက်ပွဲကနေတရားဝင်အစိုးရဆိုတဲ့ပုံစံမျိုးတွေပြလို့ရမယ်ဆိုတဲ့သုံးသပ်ချက်တွေလည်းရှိနေကြတယ်ဆိုတော့ကျတော့အဲ့ဒါနဲ့ပြန်ရောဒီတော်လှန်ရေးအင်အားစုတွေဘက်ကနေပြီးတော့ကျတော့ viewer ကြတုံ့ပြန်သွားဖို့လိုတယ်ဒေါက်တာဆဆာအနေနဲ့ရောအဲ့ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားထားတာရှိတာဟုတ်ကဲ့ဒီအတူရောက်ရွေးကောက်ပွဲလုံးမဲ့ကိစ္စနဲ့ပတ်သက်ပြီးမှနိုင်ငံတကာမှာလည်းဒါနော်ကျွန်တော်တို့တွေးတဲ့နိုင်ငံတိုက်လို့လူမှာမိခိုတူလို့မိကြတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကပီတုစာဒခါယူပွဲကိုအများဆုံးကျွန်တော်တို့ဟာဖော်ဆောင်ဖို့လိုတယ်အဲ့ဒါအတွက်ကိုလည်းကျွန်တော်တို့အခုတက်ဆိုင်ရာအဖွဲ့အစည်းတွေတော်တော်များများနဲ့ကျွန်တော်တို့စကားပြောပြတာဖြစ်တယ်ဥပမာအီရန်နိုင်ငံမှာအခုနလိုမျိုးပေါ့နော်သူတို့အတူရရုပ်ကောက်ပွဲကိုလုပ်တဲ့အခါမှာအဲ့ဒီမှာသူတို့ digital platform ကိုတုပ်ပြီးမှသူတို့ဒီအတူရရုပ်ကောက်ပွဲနဲ့သူတို့လုပ်ခဲ့တဲ့ဥစ္စာမှာonline referendum တွေလုပ်တာကိုကျွန်တော်တွေ့ရတယ်အဲ့ဒါဒီကိုလည်းတက်ဆိုင်ရာအဖွဲ့အစည်းနဲ့ကျွန်တော်ဆွေးနွေးခဲ့တယ်သူတို့နဲ့လည်းကျွန်တော်ချစ်ဆက်ခဲ့တယ်ဆိုတော့ထုံနီတူပဲအခုကမိခုခုကိုကျွန်တော်ဟာ P2 ကိုမိမှဖြစ်တယ်အဲ့ဒါမှလည်း P2 လူထုလောက်ကလည်းကျေရုပ်ပြပြမှ P2 ဒီရဲ့စာဒကိုကျွန်တော်ကိုပေးကြပါအဲ့ဒါအင်မတန်မှအရေးကြီးတယ်နံပါတ်1 2025ရွေးကောက်ပွဲဒီစစ်ကောင်စီကလို့တော့ရွေးကောက်ပွဲဟာနော် legitimate တရားဝီသလားမတရားဘူးလားဆိုတာမိခေါ်ပေါ့ yes or no အဲ့ဒါပဲဖြေရမှာဒါနံပါတ်1မိခုနံပါတ်2ကတော့ဒါဆိုရင်2025စစ်ကောင်စီကလုံးမဲ့ရွေးကောက်ပွဲတွေစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲတွေ free and fair ဟုတ်သလားမဟုတ်ဘူးလားအဲ့ဒါ yes or no မိခွန်းပဲဆိုတော့ကျွန်တော်တိထနာကတော့ P2 တွေကိုကျွန်တော်ဟာတသားပဲဖြစ်ဖြစ်နှစ်သားပဲဖြစ်မိခွန်းပေါ်လာမှာဟုတ်ပြီအဲ့ဒီမိခွန်းကိုဖိတဲ့အခါမှာတော့မတရားဘူး free and fair မဖြစ်ဘူးလို့ဖြေတဲ့ data ကိုကျွန်တော်လုပ်ချင်တယ်ဒီခေတ်မှာ data မရှိဘဲနဲ့ဘာတစ်ခုမှလုပ်လို့ရမှာမဟုတ်တော့အဲ့ဒီ data ကိုကျွန်တော်နိုင်ငံတကာကိုချပြရတော့မယ်ဆိုတော့ပြောချင်တာကတော့ကျွန်တော်P2 လူထုတသားလောက်ကိုမိခုမိတယ်2025ရွေးကောက်ပွဲအစီကောက်စီလို့တော့ရွေးကောက်ပွဲဒီfree and fair ဟုတ်မဟုတ်ဆိုတော့95ရာခိုင်နှုန်းက free and fair မဟုတ်ကြောင့်ဖြစ်တယ်ဆိုတဲ့ data ကကျွန်တော်မှရှိဖို့လိုတယ်ဆိုတော့အဲ့ဒါအတွက်ကို P2 တွေကိုကိုကြီးတောင်းချင်တယ်ဒါနံပါတ်1ပေါ့နံပါတ်3မိခုကဒါဆိုရော2020ရွေးကောက်ပွဲ NLD လက်ထက်ကလို့တော့ရွေးကောက်ပွဲဟာ legitimate ဟုတ်တလားเนาะဒါတရားဝင်ဖြစ်တလားyes or no ဒါပဲဆိုတော့ကျွန်တော်တိထတာ P2 တွေကဒါဟုတ်ပြီဒါတော့2020ရွေးကောက်ပွဲတွေ legitimate ဖြစ်တယ်ဆိုတာဖြစ်တာကျွန်တော်တိတယ်အဲ့ဒီကိုကျွန်တော် data ကိုဆွဲပြီးမှနိုင်ငံတကာအားလုံးကိုကျွန်တော်ချပြမှာဖြစ်တယ်နံပါတ်4မိခုအရေးကြီးဆုံးဒါဆို2020ရွေးကောက်ပွဲ NLD လက်ထက်ကလို့ရွေးကောက်ပွဲဟာ free and fair ဟုတ်တလားမဟုတ်ဘူးလားဒါပြည့်ဆိုမိအောင်လိုက်ကအာနာသိတဲ့အခါမှာအဲ့ဒီ2020ရွေးကောက်ပွဲဟာမတမာဘူးလို့ပြောလို့အာနာသိတာဖြစ်တယ်အဲ့ဒါကိုခြေဖြတ်ဖို့ရအတွက်အဲ့ဒီမိခုကအရေးကြီးတယ်ဆိုတော့ကျွန်တော်တိထတာကတော့ P2 ဟာဟုတ်ပြီ2020ရွေးကောက်ပွဲဒီ free and fair ဖြစ်တယ်ဆိုတာဖြစ်မယ်ဆိုတာဆိုတိတယ်ဒါပေမဲ့ data လို့နေတယ်ဆိုတော့ကျွန်တော် highlight ကဘယ်လိုလာမလဲဆိုဟုတ်ပြီ2020ရွေးကောက်ပွဲဒီ free and fair ဖြစ်ကြောင်း95ရာခိုင်နှုန်းတော့ P2 ဖြစ်တယ်ဆိုတာကနိုင်ငံတကာကကြားကိုကြားဖို့ရည်ကြီးတယ်ကဲနံပါတ်6နဲ့9เนาะအဲ့ဒါအကြီးဆုံးနံပါတ်6ခုကိုကျွန်တော်ခုံလိုက်မယ်ဒါဆိုရင်ဒုက္ခတယ်တဲ့အမှုတစ်ဖြစ်ဥမာဒီဘင်္ဂလားဒေ့ရှ်မှာရှိနေတဲ့ကျွန်တော်ဒုက္ခတယ်တွေပြည်သူတွေထိုင်းနိုင်ငံမှာရှိတဲ့ဒုက္ခတယ်တွေပြည်သူတွေမလေးရှားနဲ့အိန္ဒိယတို့မှာရှိနေတဲ့ဒုက္ခတယ်ပြည်သူတွေအဓိကပေါ့ပြီးမှဒီစီဘေးချော်တွေပေါ့ဒါဆိုရင်တော့အဲ့ဒါအရေးကြီးဆုံးကခင်ဗျားတို့မှာမြန်မာနိုင်ငံမှာစီအာနာစီဆက်လက်စီတာနေပြီးအေးပြမလားဆိုတဲ့မိခွန်းအရေးကြီးတယ်သူတို့ကဖြီရမှာဖြီလာမှာတိတ်ချတယ်မြန်မာပြည်မှာစီအာနာစီရှိနေတော့ကျွန်တော်အိမ်မပြဘူးဆိုတာဖြီလာမှာပြကျွန်တော်တိတယ်ဆိုတော့စစ်စံချအဲ့ဒီမိခွန်းဘယ်လောက်ရေးကြည့်တယ်ဥမာဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟီဂျာကိုမောင်မာတွေလည်းဖြစ်မယ်ထိုင်းမှာလည်းဖြစ်မယ်မလေးရှားမှာလည်းဖြစ်မယ်အိန္ဒိယမှာလည်းဖြစ်မယ်ကဲကျွန်တော်ပြည်သူတွေတသားကျော်ကိုမိခွန်းမိတာတသားကျော်ထဲမှာ69ရာခိုင်နှုန်းနိပါကမြန်မာပြည်မှာစီအာနာစီရှိနေစီတော့အေးပြမှာမဟုတ်ဘူးလို့ဖြစ်ထားတယ်ဆိုတဲ့ data လောက်အရေးကြီးတာကရှိမှာမဟုတ်ဘူးအဲ့ဒါဟာဘင်္ဂလားဒေ့ရှ်နိုင်ငံအတွက်ထိုင်းနိုင်ငံအတွက်အိန္ဒိယနိုင်ငံအတွက်နိုင်ငံတကာအတွက် policy တော့ထွက်လာနိုင်မဲ့ data ဖြစ်တယ်ကဲနံပါတ်6ခုနှစ်မိတ်ကောအဲ့ဒါပါလဲဆိုရင်ဒါဆိုရင်မြန်မာပြည်မှာ
နော်မြန်မာပြည်မှာ Federal Democracy အစိုးရရှိပြီးမှခင်ဗျားတို့အေပြာကြီးကိုလိုချွေးအာမခံတယ်လောလိုက်ကိုအာမခံတယ် citizen ကိုအာမခံတယ် Federal Democracy အစိုးရရှိလိုက်အေပြာမလားဆိုတဲ့မိတ်ကိုဖြစ်တယ်ဒါဆိုရင်တော့ဟုတ်ပြီဘင်္ဂလားဒေ့ရှ်မှာရှိတဲ့ကျွန်တော်ပြည်သူတွေရောထိုင်းမှာရောမလေးရှားမှာဒီနိုင်ငံအိန္ဒိယရှိတဲ့တိုင်းမှာဖြစ်လာမှာကဟုတ်ပြီဘသူကအိမ်မပြချီတဲ့လူရှိမလဲ Federal Democracy အစိုးရတာဖြစ်လာပြီးမှ Federal နိုင်ငံတော်ဖြစ်လာပြီးမှလောလာတော့နိုင်ငံဖြစ်လာတယ်ဆိုတော့အကုန်လုံးအေးပြချင်တယ်ဆိုတဲ့ data ကထွက်လာတဲ့အခါမှာကျွန်တော်က data အားလုံးကိုစုဆောက်ပြီးမှအဲ့ဒါကိုကျွန်တော်က briefing paper ထွက်မယ် policy paper ထွက်မယ်အဲ့ဒါကိုလွှတ်တော်တိုင်းနဲ့နိုင်အစိုးရတိုင်းမှာအခုနကျွန်တော်ပြောတဲ့ entity တုတ်ခုအောက်မှာ advocacy entity အောက်မှာအဲ့ဒါတော့မှာဖြစ်တယ်နော်အဲ့ဒါကိုအဲ့လိုနဲ့ကျွန်တော်က P2 ကိုကျွန်တော်referendum ပို့စာလုံး P2 ရဲ့စာသားကိုမကြာခီမှာကျွန်တော်ဟာခါယူမှာဖြစ်တယ်အဲ့ဒီဥစ္စာအတွက်ကိုလည်းကျွန်တော်အခုဆိုတော့ app ကို develop လုပ်ထားတယ် mobile phone နဲ့ download လုပ်လို့ရမယ် website ကနေလည်းလုပ်ရမယ်တချို့နေရာမှာဆို hard နဲ့လုပ်ရမယ်ဆိုတော့ကျေးဇူးပြုပြီးမှာဒီလာမဲ့ဒီသူတို့လုံးမဲ့နေမတိုက်ခီမှာအဲ့ဒါထွက်လာတဲ့အချိန်မှာ P2 တွေဘယ်နေရာကပဲဖြစ်ဖြစ်ဘယ်ကပဲဖြစ်ဖြစ်ဖြစ်တဲ့လူများလေနိုင်ငံတကာမှာကျွန်တော်အဲ့ဒါကိုလွှတ်တော်တိုင်းနဲ့အစိုးရတိုင်းမှာဒီစစ်ကော်မစီကလုံးမဲ့ရွေးကောက်ပွဲကို delegitimize လုပ်ရမယ် disqualify လုပ်ရမယ် discredit လုပ်ရမယ်အခါမှာကျွန်တော်ဟာအဲ့ဒီ data ကအင်မတန်မှရရှိတဲ့အတွက်ကြောင့်ကျွန်တော်ကိုအဲ့ဒါကိုကူညီပေးစီခြင်းနဲ့အဲ့လိုမလုပ်ဘဲနဲ့လက်ပိုက်ကြည့်နေရတော့တရုတ်ကသူတို့လက်ခံထားတယ်တစ်ဖက်ကဆိုရင်လည်းရုရှားကလက်ခံထားတယ်ဘယ်လာရုစ်လိုနိုင်ငံတွေကသူ့ကိုထောက်ခံထားတဲ့စခါမှာတချို့နိုင်ငံတွေဟာလည်းအဲ့လို data နဲ့ပြည်သူလူထုရဲ့အတာ data နဲ့မရှိတော့เนาะသူကအခုနလိုပေါ့ free pass ရနိုင်မယ့်အနေထားလည်းရှိတယ်အဲ့လိုမဖြစ်ရလေအောင်အဲ့ဒီ app နဲ့အဲ့ဒီเนาะ website ထွက်လာတဲ့အခြေတဲ့တစ်ခနဲ့ပြည်သူတွေလည်းအဲ့မှာ mail ပေးပါဝေပေးချပါလို့ပြည်သူတွေအားလုံးကိုလည်းကျွန်တော်မိတရားခတ်လုပ်ပါတယ်